ဇင်ဘာဝေသမ္မတဟာရောဘတ်မူဂါဘီကိုဟာရာရီမြို့ကအမျိုးသားသူရဲကောင်းအထိန်အမှတ်မှာရက်30ဝန်းကျင်အတွင်းမြှုပ်နှံသွားမှာဖြစ်တယ်လို့မူဂါဘီမိသားစုပြောရေးဆိုခွင့်ရှိသူလီယိုမူဂါဘီကစက်တင်ဘာလ15ရက်မှာထုတ်ဖော်ပြောကြားခဲ့ပါတယ်။မူဂါဘီရဲ့ရုပ်အလောင်းဟာစက်တင်ဘာလ17ရက်နေ့မှာစင်ကာပူကနေဇင်ဘာဝေကိုရောက်ရှိလာတာဖြစ်ပြီးစက်တင်ဘာလ12ရက်နေ့ကစလို့အများပြည်သူများဂါရပ်ပြုစေနိုင်ရန်ရုပ်အလောင်းကို3ရက်ကြာခန့်ခန့်နားပြင်ဆင်ထားတယ်လို့ဆိုပါတယ်။မူဂါဘီကိုစက်တင်ဘာလ15ရက်နေ့မှာမြှုပ်နှံသွားမှာဖြစ်တယ်လို့အစောပိုင်းမှာသူ့ရဲ့မိသားစုကပြောကြားခဲ့တာဖြစ်ပါတယ်။အမျိုးသားသူရဲကောင်းမြတ်အထိမ်းအမှတ်နေရာဟာလူတအူးကိုအနှင်းနိုင်မဲ့အကြီးမားဆုံးဂုဏ်ပြုမှုကိုဝိသေသပြုနေတာဖြစ်တယ်လို့အဲဒီနေရာမှာမူဂါဘီကိုမြှုပ်နှံတာဟာစီလျော်တယ်လို့ဇင်ဘာဝေနိုင်ငံသားရေးဝန်ကြီးစီဘူဆစ်ဆူမူယိုကပြောကြားခဲ့ပါတယ်။ဇင်ဘာရီကို38နှစ်ကြာအုပ်ချုပ်ခဲ့တဲ့မူဂါဘီကို2019နိုဝင်ဘာမှာဇင်ဘာဝေစစ်တပ်ကဖျောက်ချခဲ့တာဖြစ်ပါတယ်။သူဟာစက်တင်ဘာလ6ရက်နေ့ကစင်ကာပူမှာကွယ်လွန်ခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက်65နှစ်ရှိပြီဖြစ်ပါတယ်။